bad to be သင်ခန်းစာဒီအပိုင်း3မှာဆိုလို့ရှိရင်တော့ဒီ bad to be ဝက်ကြတွေကိုကျွန်တော်တို့ဒီ negative sentence ပြောင်းတဲ့အခါမှာပေါ့နော် negative sentence ပြောင်းတဲ့အခါမှာဘယ်လိုပြောင်းလဲဆိုတာကိုဒီမှာရှင်းပြတော့မှာဖြစ်ပါတယ်အမတန်မှဒါကတော့လွယ်ပါတယ်ဒီသင်ခန်းစာကတော့ဒါပေမဲ့ဒီလုံးဝအခြေခံကိုလုံးဝမရှိသေးတဲ့သူတွေအတွက်ပေါ့နော်အဲ့လိုအင်္ဂလိပ်စာလေ့လာတဲ့အခါမှာဒီတချို့ကြတော့ဒီအခြေခံဘိုင်းကိုလုံးဝမသိသေးတဲ့လူတွေလည်းဒါအများကြီးရှိပါတယ်အဲအကြောင်းသူတို့အတွက်ရည်ရွယ်ပြီးတော့ဒီသင်ခန်းစာကလောက်တာဖြစ်ပါတယ်အဲ့တော့ဆက်ပြီးတော့ကျွန်တော်ဒီမှာ bad to be သင်ခန်းစာအပိုင်း3မှာဆိုလို့ရှိရင်တော့ဒီ bad to be ဝက်ကြတွေကိုဒီ negative ပြောင်းမယ်ပေါ့နော် negative sentence ဆိုတာဒီမဟုတ်ဝက်ကြပေါ့နော်ဟုတ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့မဟုတ်ဘူးလို့ကျွန်တော်တို့ပြောမယ်ဆိုရင်ဘယ်လိုပြောမလဲပေါ့နော်အဲ့ဒါဆက်ပြီးတော့ကြည့်အောင်အဲ့တော့ bad to be ဒီကတော့ဒီမှာ am is are was were be been being ပေါ့နော်ဒါကတော့ bad to be တွေပေါ့အဲ့တော့ bad to be ကိုကျွန်တော်တို့အရင်ဆုံးဒီမှာကြည့်ရအောင်နော် short form တွေကိုနော် short form ဆိုတာကျွန်တော် bad to be ရဲ့ဒီအတော်ကောက်ပေါ့နော်အတော်ကောက်ပုံစံတွေပေါ့နော်အဲ့တော့အင်္ဂလိပ်လိုကျွန်တော်တို့ဒီလိုဆိုလို့ရှိရင်ဒါအပြည့်စုံပေါ့ I am ပေါ့နော် I am ကိုကျွန်တော်တို့အတော်ကောက်နဲ့ပြောလို့ရတယ်ဘယ်လိုပြောမလဲဆိုတော့ I apostrophe am ပေါ့နော်သူရဲ့အတန်ထွက်ကတော့ am ဒါအင်္ဂလိပ်စာမှာဒီ ABCD တဲ့ကပေါ့နော် am နဲ့အတန်ထွက်သွားတူတယ်လို့ပြောရမယ်နော် am I amအဲ့တော့ you are you he is his she is she's it is we are we're they are thereအဲ့လိုမျိုးပေါ့ဒါအတော်ကောက်ပုံစံတွေပေါ့နော်ဒီအတော်ကောက်ပုံစံတွေကိုလည်းကျွန်တော်တို့ဒါတေချာလေးအင်္ဂလိပ်စာမှာစာလေ့လာတဲ့သူတွေဆိုရင်ဒါတေချာလေးကိုဒါလေးတွေကိုမှတ်မိအောင်ပေါ့နော်အတန်ထွက်နဲ့ဒီရေးသားပုံကအစပေါ့နော်ဒါတေချာလေးလောက်ထားဖို့လွယ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့နောက်တစ်ခါ is not ကိုကျွန်တော်တို့အတော်ကောက်ပုံစံနဲ့ဆိုလို့ရှိရင်ကျွန်တော်တို့ isn't ပေါ့နော် is not isn't are not aren't ဒီ pronunciation ကစပေါ့နော်ဒီ pronunciation ကစကျွန်တော်ရေးတဲ့ပုံတွေကစတေချာလေးကိုဒါလေးတွေကိုတေချာလေးကိုလေ့ကျင့်ထားဖို့လွယ်ပါတယ်အဲ့တော့ကျွန်တော်ဒီမှာစကြည့်ရအောင် I am tired ကကြတော့ဒါ adjective နာမဝိသေသနပေါ့နော်အဲ့တော့ ed နဲ့ဆုံးလိုက်ကျွန်တော်ဒါကိုကရိယာလို့သွားပြောလို့မရဘူးနော် bad to ဆိုပြီးသွားလုပ်လို့မရဘူးအဲ့တော့ကျွန်တော်တို့ I am tired ဒါကျွန်တော် adjective ပေါ့ I am tired subject be complement ဝေကြမျိုးစားပေါ့နော်ငါပင်ပန်းတယ်ပေါ့ I'm tired အဲ့ဒါကိုကျွန်တော်တို့ငါမပင်ပန်းဘူးပေါ့နော် negative sentence ပြောင်းမယ်ဆိုတော့အဲ့တော့ I am not tired အဲ့တော့ tired အဲ့တော့ကျွန်တော်တို့ဒီမှာဒါကတော့ရှေးပုံစံနဲ့ long form နဲ့ပြောတာပေါ့နော်အဲ့တော့အဲ့ဒါကိုတစ်ခါကျွန်တော်တို့ဒီအတူကောက်ပုံစံနဲ့ပြောကြည့်မယ်ဆိုလို့ရှိရင် I am ရဲ့အတူကောက်ကကျွန်တော် am tired အဲ့လိုပြောလို့ရပါတယ်နောက်တစ်ခါကျွန်တော်တို့ဒီမှာလေ I am not tired ကိုဘယ်လိုပြောမလဲအတူကောက်ပုံစံနဲ့ကြတော့ am not tired အဲ့ဒီမှာဆိုလို့ရှိရင်လေ you are kind adjective အဲ့တော့ဒါ subject be အဲ့ဒါ complement မျိုးစားပေါ့နော် subject be complement မှာတခါဒါ adjective ပေါ့နော်အဲ့တော့ you are kind မင်းကကျင်နာတတ်တယ်တနာကျင်နာတတ်တယ်ပေါ့နော်အဲ့တော့မင်းကဒါတနာမတနာတတ်ဘူးဆိုလို့ရှိရင် you are not kind အဲ့တော့ bad to be ရဲ့ဒီအနောက်မှာပေါ့နော် bad to be ရဲ့အနောက်မှာကျွန်တော်တို့ဒီ not ထည့်လိုက်ရုံနဲ့ဘာဖြစ်သွားလဲဆိုတော့ဒါ negative sentence ဖြစ်သွားတယ်ပေါ့နော် you are not kind they are watching TV သူတို့ကဒီ TV ကြည့်နေကြတယ်ပေါ့နော်သူတို့က TV ကြည့်နေကြတယ်အဲ့တော့သူတို့က TV မကြည့်နေဘူးဆိုရင်ဘယ်လိုပြောမလဲကျွန်တော်တို့ they are not watching TV အဲ့တော့ဟုတ်ပါပြီကျွန်တော်ဆက်ပြီးတော့တခါဒီမှာ she is a fashion designer အဲ့တော့ဒီမှာဆိုလို့ရှိရင်လေကျွန်တော်တို့ကသူမကဒါ fashion designer ဖြစ်တယ်ပေါ့နော်အဲ့တော့ဒီအင်္ဂလိပ်ဝက်ချက်မှာသတိပြုရမှာအင်္ဂလိပ်မှာကျွန်တော်တို့ countable noun ပေါ့နော်ရည်တွက်လို့ရတဲ့ noun တွေရဲ့အရှိမဆိုလို့ရှိရင်ကျွန်တော်တို့ဒီတစ်ခုတစ်ကောင်တစ်ယောက်စသည်အဖြစ်ဒါတွေကိုကျွန်တော်တို့သုံးပေးရတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်လူဆိုလို့တူဆိုတဲ့ပုံစံမျိုးပေါ့နော် A ကိုကျွန်တော်ထည့်ပေးရ English grammar နိကြပေါ့နော်အဲ့တော့ကျွန်တော် she is a fashion designer ဘသူကမဟုတ်ဘူးဆိုရင်ကျွန်တော်ဒါ negative sentence ပြောင်းကြည့်မယ် she isn't
is not ဆိုတော့ကျွန်တော်ဒီ is not ရဲ့အတူကောက်ပေါ့နော် she is not a fashion designer လို့ပြောလို့ရတယ်ကျွန်တော်အတူနဲ့ပြောမယ်ဆိုလို့ရှိရင် speaking မှာကြတော့ကျွန်တော်တော့ဒီလိုပေါ့နော် short form နဲ့ပြောတာများတယ်ပေါ့နော်အဲ့တော့ she isn't a fashion designer အဲ့တော့တခါကျွန်တော်တို့ဒီမှာလေဒါအတူကောက်ပုံစံပဲအဲ့ကဒီပုံစံမဟုတ်ဘဲနဲ့ကျွန်တော်ဒီပုံစံနဲ့ပြောလို့ရတယ်ပေါ့နော် she's not a fashion designer she's not a fashion designer ဒီလိုပြောလို့ရတယ်ပေါ့နော်အဲနောက်တစ်ခုကကျွန်တော်တို့စကြည့်အောင် subject the complement ပေါ့နော်ဒါ complement subject subject ပြီးတော့တခါကျွန်တော် verb to be complement မျိုးစားမှာအဲ့မှာတခါကျွန်တော်တို့ဒီ adjective ပေါ့နော်ဒီမှာကြတော့ကျွန်တော် adjective ဖြစ်တဲ့အတွက်ကြောင့်ဒီမှာကြတော့ကျွန်တော်တို့a မလို့တော့ဘူးပေါ့နော် she is a beautiful လို့ပြောလို့မရဘူးအဲ့ဆိုရင်တချို့ကျောင်းသားတွေလူငယ်တွေဆိုလို့ရှိရင်အဲ့လိုမှားတာကိုတွေ့တယ်ပေါ့နော်အဲ့တော့ကျွန်တော်အမှန်ကဘယ်လိုလဲဆိုတော့ she is beautiful she is a beautiful မဟုတ်ဘူးเนาะဒီမှာတကယ်လို့ girl ဒီအောက်ကဝက်ချပုံစံမျိုးပေါ့နော် girl နောက်တစ်ခုပါမယ်ဆိုလို့ရှိရင်အဲ့လိုနောက်ပါမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့သူမဟာဒီမှာ a ကိုထည့်ရမှာခုနလို countable ဖြစ်တဲ့အတွက်ကြောင့် she is a beautiful girl အဲ့လိုပေါ့เนาะအဲ့တော့ဒီဝက်ချဟာဆိုလို့ရှိရင်လည်းဒါ subject v ဒါ complement အဖြစ်ပုတ်ပေါ့เนาะ complement ဆိုတာဝက်ချတစ်ခုမှသူကအဖြစ်ပုတ်ပဲ she is နဲ့ကျွန်တော်ဒီတိုင်းထားလို့မရဘူးเนาะသူကဘာဖြစ်တယ်ဘာဆိုတာကျွန်တော်တို့ပြောရမှာဖြစ်ဆွတ်ပြတဲ့ပုတ်ဖြစ်တဲ့အတွက်ကြောင့်ဒါ complement ဖြစ်ပါတယ် subject b b ကတော့ verb to be ပေါ့နော် verb to be ဆိုတာတော့ကျွန်တော်ဒီမှာ ms are was were be been be ရင်ထဲကပေါ့နော်ဒီမှာ she ဆိုတော့ကျွန်တော် is ကိုသုံးတယ်ပေါ့နော် simple present ဝါကြအမျိုးအစားဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာမှာဆိုလို့ရှိရင်တော့ဒီ verb to be နဲ့ပတ်သက်တဲ့ဒီဝါကြတွေကိုကျွန်တော် negative ပြောင်းတဲ့အခါမှာပေါ့နော်ဒါတော့အမတန်မှလွယ်ပါတယ်နော် verb to be ရဲ့နောက်မှာကျွန်တော်တို့ not လေးထည့်ရုံပဲပေါ့နော် I am ဆိုလို့ရှိရင် I am not စသည်အဖြစ်ဒီ knowledge လေးကိုလည်း negative sentence ဖြစ်သွားတယ်ပေါ့နော်